KantKaw knowledge sharing ကနေပြီးတော့ကြိုဆိုပါရခင်ဗျာ KantKaw knowledge sharing ကနေပြီးတော့အပတ်စဉ်နိပညာနဲ့ဘုဒ္ဓတာများကိုတင်ဆက်ပေးလျက်ရှိပါတယ်အဲ့တော့ KantKaw knowledge sharing ကို subscribe လုပ်ရတဲ့မိတ်ဆွေများကလည်းပဲ subscribe လုပ်ပြီးတော့ bell icon လေး TP အားပေးကြပါထွက်ရှိတဲ့ဗီဒီယိုများကိုလည်းပဲ like share comment လုပ်ပြီးတော့ခွန်အားဖြည့်ဆည်းပြီးတော့အားပေးကြဖို့မေတ္တာရပ်ခံကြပါတယ်